မင်္ဂလာပါ AR Times Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်မြန်မာတိုက်ခိုက်ရေးလောကသတင်းတွေရေခေါင်းစီပိုင်းတွေမှာအောင်လအန်ဆန်းနဲ့တူဘရိုနီကာကလည်းနေရာယူလာခဲ့တာအချိန်တစ်ခုရှိလာခဲ့ပါပြီမြန်မာရိုးရလဝေအနောက်တိုင်းဘောက်ဆင်စတာဒီမှာကျင်းလည်ခဲ့မှုတွေဘရိုနီကာဆိုရင်မြွေထိုင်းဘက်မှာလည်းအမြင့်ကိုပြန်တန်းနေနိုင်ခဲ့ပါတယ်ပြီးခဲ့တဲ့ရပိုင်းတွင်းကကျင်းပခဲ့တဲ့ထိုင်းဖိုက်ပြိုင်ပွဲတစ်ပွဲမှာဘရိုနီကာရဲ့တွဲဆိုင်ကလည်းပါဝင်ခဲ့ပါတယ်ထိုပွဲစဉ်မှာတော့ဘရိုနီကာဟာအာဂျင်တီးနားနိုင်ငံသူဒန်နီယဲလာလိုပတ်စ်နဲ့ထိုးသတ်ခဲ့ရပါတယ်ထိုပွဲစဉ်မှာအာဂျင်တိုင်းသူဟာမြန်မာခြေပွင့်ကိုဘယ်လိုမှကိုမရှင်နိုင်ခဲ့ပါဘူးဘရိုနီကာကပဲ၃ချီပြည့်အသာစီးရယူထိုးသတ်နိုင်ခဲ့ပြီးနောက်ဆုံးမှာတော့ထိုင်းနေပေးတဲ့အမှတ်ပြတ်တက်နဲ့အနိုင်ယူနိုင်ခဲ့ပါတယ်။၅ဖက်၃ကီလိုတန်းမှကစားခဲ့ကြတာဖြစ်ပြီးအလုံးထက်ရောပါဝါပိုင်းမှာပါဘရိုနီကာကတော်တော်လေးကိုအသာစီးရရှိခဲ့ပါတယ်။ဝက်ဆာဗီဆိုတာနဲ့ဘရိုနီကာကပဲသရဆက်ဖိအားပေးထိုးသတ်ပြီးတော့တရောင်ရိုက်ချက်တွေနဲ့ပဲဖိအားပေးခဲ့ပါတယ်။အကြောင်းဒန်နီယဲလာကလည်းတိုက်စစ်မစင်နိုင်တော့ဘဲနဲ့ခါစစ်ပုံစံသာကြောင်းလဲထိုးသတ်ခဲ့ရပါတယ်။ပထမအချိန်မှာတင်ဘရိုနီကာကယုံကြည်မှုအပြည့်နဲ့တစ်ဖက်ဆောင်းတင်းကိုထိုးသတ်နေခဲ့တာဖြစ်ပါတယ်။ပတ်တောင်တွေပါအတုံးပြုတ်ခဲ့ပေမဲ့တိုက်တော့ထိရောက်မှုမရှိခဲ့ပါဘူး။ပတ်ထိုးနေတဲ့အနေအထားမျိုးမှာပြန်မဲ့ဒန်နီယဲလာနှာခေါင်းသွေးတွေပါထွက်လာခဲ့လို့ဒိုင်းကပွဲပါရပ်ပစ်ခဲ့ရပြီးဆရာဝန်တွေပါပြတ်သားစီခဲ့ရပါတယ်။ဆရာဝန်ကလည်းစစ်စစ်အပြီးမှာဆက်လက်ရှင်ပြိုင်ပွဲပြုခဲ့ပါတယ်။ဒုတိယအချိန်မှာဘရိုနီကာကခြေကန်ချက်တွေကိုပဲပို့ပြီးတော့အတုံးပြုတ်လာတာကိုတွေ့ရပါတယ်။ဘရိုနီကာကတခွက်ကောင်းထိုးချက်တွေကိုပို့ပြီးသုံးလာခဲ့ပေမဲ့ပွဲပြန့်နိုင်ခြင်းတော့မရှိခဲ့ပါဘူး။ဒါပေမဲ့နောက်ပိုင်းဘရိုနီကာကပဲဆက်လက်ဖိအားပေးထိုးသတ်နေခဲ့ပြီးတော့ဒန်နီယဲလာတယောက်လည်းဘာမှကိုမတုတ်ပြန်နိုင်ခဲ့ပါဘူး။နောက်ထပ်ပွဲရပြီးဆောင်ဝင်ပြခဲ့တာတွေပါရှိခဲ့ပေမဲ့ဆောင်ဝင်ကလည်းဆက်လက်ရှင်ပိုင်စေခဲ့ပါရယ်။ဒန်နီယဲလာအနေနဲ့အလဲထိုးမခံရအောင်တော့တောင်းခံသွားရင်းနဲ့ပဲတုံးချီပြေးသွားခဲ့ရပါရယ်။နောက်ဆုံးမှာတော့ဘရိုနီကာကပဲအမှတ်နဲ့ပဲအနိုင်ယူသွားခဲ့ပါရယ်။ဒီနိုင်ပွဲအပြီးမှာ Time 5အဖွဲ့အစည်းရဲ့အစီအစဉ်တင်ဆက်သူတွေကတော့ဘရိုနီကာကိုတော်တော်လေးချီးကျူးသွားကြပါရယ်။ဘရိုနီကာဟာမြွေထိုင်းလောကမှာတော်တော်လေးကိုနေရာရလာနေပြီဖြစ်ပါရယ်။မြွေထိုင်း53ကီလိုတန်းမှာအဆင့်တစ်ဖြစ်နေတာကလားတစ်ခုတောင်ရှိနေခဲ့ပြီဖြစ်ပါတယ်။အကြောင်းသူမကလည်းခပတ်လူကန်အောင်ပေးတင်နေပါပြီ။ထိုင်းဖိုက်မှာချန်ပီယံဖြစ်ပြီးရင်တော့ဘရိုနီကာအနေနဲ့သူမပြောထားဘူးတဲ့အတိုင်းပဲ UFC လိုမျိုးတိုင်းပေါင်းစုံအဖွဲ့အစည်းမှာထိုးသွက်ခွင့်ရရှိဖို့အတွက်ဆက်လက်ကြိုးစားသွားမှာဖြစ်ပါတယ်။ UFC မှာထိုးခွင့်ရဖို့ကတော့မဖြစ်နိုင်သေးပါဘူး။အကြောင်း1 Championship လို UFC ထက်တစ်ဆင့်နိုင်တဲ့ MMA ဖွဲ့စည်းမှာစကြိုးစားရမှာဖြစ်ပါတယ်။ဘရိုနီကာလက်ရှိလေ့ကျင့်နေတဲ့တိုက်ခမ်းမွေထိုင်းကလပ်ဟာနာမည်ကျော်လေ့ကျင့်ရုံတစ်ခုဖြစ်ပြီးတော့ MMA Fighter ကောင်းတွေလည်းပေါ်ထွက်ထားပါတယ်။ယခုလက်ရှိတိုက်ခမ်းမွေထိုင်းမှာဆိုရင် UFC က Fighter တွေတောင်လေ့ကျင့်နေကြပါတယ်။ဒါကြောင့်တက္ကသိုလ်မွေထိုင်းကလပ်ကဘရိုနီကာရဲ့ MMA ခီးလန်းကိုအများကြီးအကူအညီပေးနိုင်မယ်လို့ထင်ပါတယ်။ဟုတ်ကဲ့ပါ။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြောကြရင်းကျွန်တော်တို့ရဲ့ AR Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးသွားဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။